လူအများစုကသူတို့ရဲ့ဘဝကိုအည်သွေးပြေးဝပြီးအတိတ်ပဲရှိကျင်ကြတယ်ဒါပေမဲ့စိတ်ကူးနဲ့လက်တွေကထပ်လို့မကြောက်သူတို့ရဲ့အချိန်နဲ့ energy တွေကိုမလိုအပ်တဲ့နေရာတွေမှာသုံးတယ်ကိုယ့်အတွက်အကျိုးမဖြစ်ထွန်းစေမဲ့လူတွေနဲ့ပေါင်းတယ်ကိုတကယ်လှုပ်ရှားရှိတဲ့အလုပ်တွေကြမလုပ်ကြဘူးအလုပ်တွေမပြီးတဲ့အခါကျအချိန်မလောက်လို့အချိန်မရှိလို့ဆိုပြီးပြောသေးတယ်တချို့လူတွေကြပြန်တော့လေအလုပ်ကတော့အများကြီးလုပ်တယ်ဒါပေမဲ့ထိထိရောက်ရောက်ပြီးမတော့ဘူးဘာလို့လဲဆိုရင်သူတို့ကနေရာလွဲပြီးတော့သူတို့ရဲ့ energy ကိုသွားသုံးမိနေလို့တကယ်တမ်းကျအလုပ်ကိုနည်းနည်းလုပ်ပြီးအများကြီးထိအောင်လုပ်လို့ရတယ်အခုလက်ရှိကမ္ဘာအချမ်းသာဆုံးပုံကိုယ်တွေကမ္ဘာမှာအောင်မြင်နေတဲ့လူတွေသုံးနေတဲ့ဒီစနစ်တစ်ခုကြောင့်ကျွန်တော်ပြောပြမယ်ဒါကိုသိချမယ်ဆိုလို့ရှိရင်မိတ်ဆွေရဲ့ဘဝအရင်ကထပ်ပို့ပြီး9စားလောက်တက်တာသွားလိမ့်မယ်အဲ့ဒါဘာလဲဆိုလို့ရှိရင်80-20 principle ပဲဆိုတော့ပထမဆုံးအနေနဲ့80-20 principle ဖြစ်လာပုံကိုအကြံပြင်းလေးရင်ပြောပြပေးမယ်ဒီ principle ကိုအီတလီနိုင်ငံစီးပွားရေးပညာရှင်ဘေဖီဒိုပရီတိုဆိုတဲ့လူကဖော်ထုတ်ခဲ့တာအစားတော့ Pareto principle ဆိုပြီးတော့ခေါ်တယ်သူကဘာတွားတွေ့လဲဆိုလို့ရှိရင်ဒီအီတလီနိုင်ငံရဲ့မြေအများစုကိုလူနည်းစုကပဲပိုင်ထားတာကိုတွားတွေ့သူကဒီအချက်ကိုပဲဆက်လေးလာရင်းနဲ့1906ခုနှစ်မှာ80-20 principle ကိုဖော်ထုတ်နိုင်ခဲ့တာအစားတော့ဒီ principle သိပ်ပြီးတော့မပြည့်စုံဘူးတခြားပညာရှင်တွေရဲ့လေ့လာတွေ့ရှိချက်တွေနဲ့ဒီ theory နဲ့ပေါင်းပြီးတော့80-20 principle ဆိုပြီးတော့ဖြစ်လာတာ80-20ဆိုပေမဲ့အတိအကျတော့မဟုတ်ဘူးနည်းနည်းပါးပါးအတိုးလျှော့တော့ရှိ80%တော့ရလက်တွေကကိုယ့်ရဲ့စူးစမ်းအားထုတ်မှု20%ကြောင့်ဖြစ်ပေါ်လာတာတနည်းအားဖြင့်ပြောရရင်တော့အကျိုးတရားအများစုကအကြောင်းတရားအနည်းစုကြောင့်ဖြစ်ပေါ်လာတယ်ဆိုတဲ့သဘောဒီသဘောတရားကနေပယ်တိုင်းမှာအတူတူပဲဥပမာဗျာမိတ်ဆွေကစီးပွားရေးလုပ်နေတဲ့လူဆိုလို့ရှိရင်ကိုယ့်လုပ်ငန်းရဲ့အမြတ်80%ကဖောက်တဲ့20%စီကလာတာဖြစ်လိမ့်မယ်အဲ့လိုပဲကျွန်တော်တို့မှာအဝယ်စားတွေအများကြီးရှိနေတောင်မှပဲဒီထဲကအနည်းစုကိုပဲပုံမှန်ဝေးဖြစ်တာဟုတ်တယ်မလားဒါက80-20 principle သဘောတရားပဲတကယ်အရေးကြီးတဲ့အပိုင်းလားဒီ principle ကိုကိုယ့်ရဲ့နေ့စဉ်ဘဝမှာဘယ်လိုအသုံးချအဆင့်3ဆင့်ရှိဒီအဆင့်3ဆင့်ကိုမပြောခင်မှာနှုတ်ဆောက်ကလေးတစ်ခုလောက်ယူထားဖို့ကျွန်တော်အကြံပေးခြင်းဆိုတော့ပထမဆုံးအဆင့်ကိုယ့်ရဲ့တနေ့တာမှာကိုလုံးမဲ့အလုပ်တွေကိုခြိုက်ဒီထဲမှာဖုန်းကြည့်ရတွေပါမယ်စာဖတ်တာတွေပါမယ် Messenger မှာ reply ပြန်မှာတွေပါမယ်နောက်အစည်းအဝေးတွားမဲ့ဟာတွေအများကြီးပေါ့ဗျာကိုယ့်ရဲ့တနေ့တာမှာကိုလုံးမဲ့အလုပ်တွေကိုခြိုက် to do list တွေပေါ့ဗျာဒုတိယအဆင့်ဒီထက်ကနေမှကိုယ့်အတွက်တကယ်အကျိုးရှိစေမဲ့ရလတ်အထွက်ဆုံးအလုပ်20%ကိုရှာလုပ်ကိုလုံးမှရမယ်ဆိုတဲ့အလုပ်2ခု3ခုလောက်ကိုပဲရှာ must do list ပေါ့အလုပ်တွေအများကြီးပြီးရင် to do list ရေးရမယ်လို့ဘာလို့ကြားဘူးကြလိမ့်မယ်တကယ်တော့ to do list ရေးရမှာမဟုတ်ဘူး must do list ရေးရမှာကိုယ့်အတွက်တကယ်အရေးကြီးပါတယ်ဆိုတဲ့အလုပ်2ခု3ခုလောက်ကိုလုပ်ပြီးသွားရင်တခြားအလုပ်တွေမပြီးလေကိစ္စမရှိဘူးအေးဆေးပဲတတိယအဆင့်က eliminate or delegateတခြားကြံတဲ့80%တော့အလုပ်တွေကိုရှော့ချပါဒီထဲမှာအရေးမကြီးတဲ့ဖုံပြောတာတွေပါမယ်ဂိမ်းဆော့တာတွေပါမယ်နောက်ဘာအဓိပ္ပာယ်မှမရှိပဲ new feed ကြည့်နေတာတွေပါမယ်ကိုယ့်အတွက်တကယ်အရေးပါတဲ့အလုပ်20%ကိုသိလာရင်တခြားကြံတဲ့80%မှာအချိန်တွေသုံးတာတွေကိုရှော့ချတတ်လာလိမ့်ကျွန်တော်ရဲ့ personal experience အနေနဲ့ sharing လုပ်ပေးရရင်ကိုယ့်ရဲ့တနေ့တာမှာ productive အဖြစ်ဆုံးအချိန်ကိုရှာပါတကယ်တော့ဒါကလေ80-20 သဘောတရားပဲကျွန်တော်ဆိုလို့ရှိရင်ကျွန်တော်ရဲ့ productive အဖြစ်ဆုံးအချိန်မှာအရေးကြီးဆုံးအလုပ်တွေကိုလုပ်မယ်ဆိုလို့ရှိရင်ခဏလေးနဲ့ပြီးဘဝမှာအောင်မြင်ပျော်ရွှင်ခြင်း time management ကိုနားလည်ရမယ်အချိန်ကို manage လုပ်နိုင်ရမယ်ဆိုပြီးပြောကြရမလားတကယ်တော့ time management အပြင်တခြား manage လုပ်ရမယ့်အရာတွေရှိတယ်ဒါကိုကျွန်တော်နောက်ဗီဒီယိုတစ်ပုဒ်ထပ်လုပ်ပေးမယ်တကယ်တော့ကိုယ့်ရဲ့တနေ့တာရဲ့20%လောက်ကိုပဲထိထိရောက်ရောက်အသုံးချနိုင်ဖို့လိုတယ်အလုပ်ကိုထိထိရောက်ရောက်လုပ်နိုင်ပြီးလုံးဝ productive ဖြစ်ပါတယ်ဆိုတဲ့လူတွေကိုလိုက်ပြီးကြည့်သူတို့လည်း24နာရီလုံး productive ဖြစ်နေတာမဟုတ်ဘူးအဲ့တော့မိတ်ဆွေကလည်းကိုယ့်ရဲ့ productive အဖြစ်ဆုံးအချိန်ကိုရှာပါဒါကတယောက်နဲ့တယောက်တော့တူမှာမဟုတ်ဘူးတချို့လူတွေကမနက်ပိုင်းမှာ productive ဖြစ်တယ်တချို့လူတွေကြတော့ညဘက်မှာပို့ပြီးတော့ productive ဖြစ်တယ်ကျွန်တော်ဆိုလို့ရှိရင်ညဘက်မှာပို့ပြီးတော့ productive ဖြစ်တဲ့အထဲမှာပါတယ်အဲ့တော့အခုဗီဒီယိုကြည့်နေတဲ့လူကလည်းကိုယ့်ရဲ့ productive အဖြစ်ဆုံးအချိန်ကိုသိအောင်လုပ်ပါအဲ့လိုအချိန်မှာအလုပ်တွေလုပ်မယ်ဆိုလို့ရှိရင်ခဏလေးနဲ့ထိထိရောက်ရောက်လုပ်နိုင်တာလေနောက်တစ်ချက်ကကိုယ့်ရဲ့အချိန်ကိုလည်းအကျိုးရှိရှိအတုံးချပြီးသားဖြစ်သွားလိမ့်မယ်အလုပ်ကိုပင်ပင်ပန်းပန်းလုပ်တာထက်ထိထိရောက်ရောက်လုပ်တတ်ဖို့ကပိုရေးကြီးတယ် hard working လုပ်တာထက် smart working လုပ်တတ်ဖို့လိုတယ်အခုဒီဗီဒီယိုကြည့်နေတဲ့လူကိုလည်းမေးချင်တာမိတ်ဆွေအနေနဲ့အခုလက်ရှိလုပ်နေတဲ့အလုပ်တွေထဲမှာအချိန်အဖြုံးဆုံးဖြစ်နေတဲ့အလုပ်တစ်ခုဆိုရင်ဘာများဖြစ်မလဲကိုယ့်မှာရေးခဲ့ပေးပါဦးဗီဒီယို like လုပ်ပြီး channel ကိုလည်း subscribe လုပ်ခဲ့ပေးပါဦးခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြတာပေါ့